မင်္ဂလာပါရှင်ဂျပန်စာလေးလာခြင်းသူတွေအတွက်အားလုံးအတွက်ပျော်ရွှင်လေးလာဂျပန်စာကန်တာကကြိုဆိုပါတယ်မင်းသားစံတို့အနေနဲ့ဒီ channel လေးမှာ lesson 1 to lesson 20 ठी ကိုအဲလေးလာခဲ့ပြီဖြစ်ပါတယ်အဲ့ဒီအပိုင်းဟာဂျပန်စာ level ရဲ့ဒီအဲ business course ဖြစ်ပါတယ် business course ကို20 ठी ပြီးသွားတဲ့အခါမှာအဲဒီဗီဒီယိုလေးကစပြီးတော့မှ N5 level ကို sharing လုပ်ပေးသွားမှာဖြစ်ပါတယ် N5 level ဟာဂျပန်နိုင်ငံအစိုးရရဲ့အသိအမှတ်ပြုအောင်လက်မဲ့ရတဲ့စာမွေးဖြည့်ဆို့ရမယ့် level ဖြစ်တဲ့အတွက်ဒီသင်ခန်းစာတွေကိုတည်တည်ချာချာဂရုစိုက်ပြီးတော့လေ့လာခြင်းအပြင်ဇာမေးပွဲကိုထူးထူးချွန်ချွန်ဖြည့်ဆို့နိုင်မယ်လို့ယုံကြည်ပါတယ်ရှင်N5 level မှာဆိုလို့ရှိရင်အဲမိကွန်းပုံစံ၄မျိုးဖြည့်ရမှာဖြစ်ပါတယ်အဲပထမတစ်မျိုးကတော့ vocabulary တွေကိုဒီဩဟာရကြော်ဝါမှုကိုစစ်ဆေးတဲ့ပုံစံဖြစ်ပါတယ်ဟိရာကာနာနဲ့ခတ္တခဏတွေကိုဒီ multiple choice ပုံစံနဲ့လေ့လာဖြည့်ဆို့ရမှာဖြစ်ပါတယ်နောက်တစ်ခုကဒီ N5 level နဲ့ပတ်သက်တဲ့ grammar test ပါနောက်နံပါတ်3ကတော့ခန်းကြီးဒီတရုတ်စကားလုံးပုံစံတွေကိုလေ့လာပြီးတော့ဖြည့်ဆို့ရမယ်ခန်းကြီးအပိုင်းဖြစ်ပါတယ်နောက်နံပါတ်4ကတော့ listening အပိုင်းဖြစ်ပါတယ် listening အပိုင်းအတွက်လည်းဗီဒီယိုကလစ်လေးတွေနဲ့ native speaker ရဲ့အသံတွေကို sharing လုပ်ပေးတော့မှာဖြစ်တဲ့အတွက်ဖြည့်ဆို့နိုင်လိမ့်မယ်ဆိုတာလည်းယုံကြည်ပါတယ်ဒီအပိုင်းလေးပိုင်းတွေကနေပြီးတော့မှပတာရှိနေနဲ့ပထမဆုံးအလွယ်ကူဆုံးဖြစ်တဲ့ခန်းကြီးကနေစပြီးတော့ N5 level ကိုချဉ်းကပ်မှာဖြစ်ပါတယ်ခန်းကြီးဟာတရုတ်စကားလုံးပုံစံနေဖြစ်ပါတယ်ခန်းကြီးကိုလေ့လာရမယ်ဆိုရင်ပထမဆုံး lesson 1အနေနဲ့ခန်းကြီး10လုံးကိုလေ့လာကြပါမယ်အဲ့ဒီခန်းကြီး10လုံးကတော့1 2 3 4 5 6 7 8 9 10ဆိုတဲ့ဂဏန်းတွေကိုရေးထွက်တဲ့ခန်းကြီးပုံစံတွေဖြစ်ပါတယ်။ရေးတဲ့ခန်းကြီးပုံစံတွေဖြစ်ပါတယ်။1 2 3 4ကတော့မင်းသားဆန်တို့လေ့လာခဲ့ပြီဖြစ်ပါတယ်။ ichi ni san yun shi လို့လည်းခေါ်ပါတယ်။သူက2မျိုးသုံးပါတယ်။ go roku နာနာချီချီလို့လည်းသုံးပါတယ်။ဟာချီ၊ကျူ၊ယူဆိုပြီးတော့မှဒီစက်လုံးကိုခန်းကြီးရေးမှဖြစ်ပါတယ်။ဤချီ၊နီ၊ဆန်၊ယွန်၊ရှီ၊ဂေါ၊ရူခု၊ချီချီ၊နာနာ၊ဟာချီ၊ကျူ၊ခု၊ဂျူခန်းကြီးကိုလေ့လာမယ်ဆိုရင်မီနာဆန်တို့ဒီသူနဲ့တွဲတဲ့ဟိရာကနာကိုလည်းပြန်ပြီးတော့ဟိုလေ့လာရမှာဖြစ်ပါတယ်တွဲပြီးတော့သိရမှာဖြစ်တဲ့အတွက်ဒါလေးကိုတစ်ချက်လေးပြန်နှွေးဖို့လိုပါတယ်ပထမဆုံးခန်းကြီးရေးပါမယ်ဤချစ်တစ်ကိုခန်းကြီးရေးပါမယ်ဘယ်ဘက်ကနေပြီးတော့ညာဘက်ကိုမြင်းဖြောင်လေးဆွဲလိုက်တာဒါခန်းကြီးဣချိဖြစ်ပါလေဣချိဘယ်ဘက်ကနေညာဘက်ကိုဆွဲသွားတာလေပါဒါလေးကဣချိဖြစ်ပါတယ်နောက်နိနမနစ်ကိုရေးပါမယ်နမနစ်လေးကိုရေးတဲ့အခါမှာခုနကတော့နံပါတ်၄လေးရေးသလိုပဲညာဘက်ကနေပြီးတော့ဘယ်ဘက်ကိုမြင်းဖြောင်လေးဆွဲလိုက်ပါမယ်။နောက်တစ်ချက်ကတော့ခုနကတော့အပေါ်ကမြင်းလေးထက်ရှေ့နည်းနည်းတိုးပြီးတော့မှဆွဲလာမယ်။သူ့အတိုင်းဆွဲလာပြီးတော့ဖြောင်ဖြောင်လေးဆွဲလာပြီးတော့သူ့ကိုနည်းနည်းလေးကျော်သွားအောင်ဆွဲလိုက်ပါမယ်။ဒါကတော့နိဖြစ်ပါတယ်။ခန်းကြီးနှစ်ကိုခန်းကြီးအနည်းတရုပ်စကားလုံးပုံစံနဲ့နှစ်လို့ရေးတာဖြစ်ပါတယ်။ခန်းကြီးနှစ်ကလေးပါ
Ni. Now, san. San, sa, en, san, tông mà. Tông ngủ xoay mẹ xù yên. Phụ nà lù bè. Nhà gà nì bè u miếng phạm lì tì chàng xoay bà mẹ. Nào thuê miếng phạm lì tì chàng xoay bà mẹ. Nào thuê miếng phạm lì à rõ. A bò à miếng thuê. A truyền nè mà nè lì huyền bì rò tù bà mẹ. Xoay bà mẹ. Nào thuê khá. A bò à miếng lì a sông miyào khuyền mà. Nè nè lù mà tù a sông tà lại bà mẹ. Nè nè lì truyền nè mà huyền bì rò tù rè. နှစ်ချက်မြောက်ဆွဲပါမယ်။နောက်တစ်ခါသုံးချက်မြောက်ကိုဆွဲတဲ့အခါမှာတော့အပေါ်ကနှစ်ချောင်းထက်ဘယ်ဘက်မှာလဲနည်းနည်းလေးလွန်ပြီးတော့မှဖြောင်းမြောက်လေးဆွဲလာပြီးတော့ညာဘက်ကိုလည်းသူတို့နှစ်ချောင်းထက်နည်းနည်းလေးလွန်ပြီးတော့ဆွဲလိုက်ပါမယ်။ဒါကတော့ခန်းကြီးဆန်းဖြစ်ပါတယ်။ ichi ni san သုံးချက်ဆွဲပါလေ။ခန်းကြီးဆန်းဖြစ်ပါတယ်။သုံးဖြစ်ပါတယ်။ Now yun ယွန်းလို့လည်းခေါ်တယ်ရှီလို့လည်းခေါ်တယ်လေးကနန်းကိုခန်းကြီးရေးပါမယ်ဣချီအပေါ်ကနေအောက်ကိုမြင်းဖြောင်လေးဆွဲလိုက်ပါတယ်ဣချီနီဒီခုနကတည်းကဆွဲထားတဲ့မြင်းလေးရဲ့ထိတ်ကနေပြီးတော့မှဘယ်ဘက်ကိုဆွဲသွားမယ်ဘယ်ဘက်ကိုဆွဲသွားပြီးတော့စတူယန်ပုံစံရောက်တဲ့နေရာမှာအောက်ကိုတောင်းချိုးပြီးတော့ခုနကတော့မြင်းလေးနဲ့အပြိုင်အောက်ကိုခြေတော်လေးကိုချလိုက်မယ်ပြီးလို့ရှိရင်သူ့ရဲ့သုံးပုံတစ်ပုံကနေပြီးတော့ဒီဘက်ကိုမြင်းလေးကိုယာရင်ပြီးတော့ခြေတော်လေးကိုချလိုက်မယ်နောက်တစ်ခါနောက်ထပ်သုံးပုံတစ်ပုံကသုံးပုံနှစ်ပုံနေရာနေပြီးတော့မှဒီဘက်ကိုနည်းနည်းလေးယာရင်ပြီးတော့ခြေတော်လေးကိုကောက်ပြီးတော့မှဒီအပေါ်ကိုတင်လိုက်ပါမယ်။2 1 2 3 4လေးချက်ပြီးတဲ့အခါမှာအောက်ဆုံးကနေပြီးတော့မှဒီအစလေးကနေပြီးတော့မှဟိုဘက်အဆုံးလေးကိုတွားပြီးတော့မြင်းပြောင်လေးနဲ့ပိတ်လိုက်တာပါ။ဒါကတော့ယွန်းဖြစ်ပါတယ်ဣချီအဖြောင်ဆွဲပါတယ်ဒီတောင်လေးကနေပြီးတော့မှနီဒုတိယတစ်ချက်ကဒီအောက်ထိဆွဲပါတယ်ပြီးရင်အပေါ်ပြန်တက်ပြီးသုံးဘုံတစ်ဘုံကနေပြီးတော့ဆန်နောက်ထပ်သုံးဘုံတစ်ဘုံသွားပြီးတော့မှအပေါ်လေးကိုကောက်လိုက်မယ်ယွန်းလေးချက်ပြီးတဲ့အခါမှာဟိုဘက်ထိတ်ကနေပြီးတော့မှညာဘက်ဘယ်ဘက်ထိတ်ကနေပြီးမှညာဘက်ထိတ်ကိုသွားပြီးတော့ပိတ်လိုက်တာကခေါ5ချက်ဆွဲပါတယ်ဒါလေးကတော့ယွန်းလေးရဲ့ခန်းကြီးပုံစံဖြစ်ပါတယ်ဣချီနီဆန်ယွန်းဂေါ5ချက်ဆွဲပါတယ်ယွန်းဖြစ်ပါတယ်ရှိဖြစ်ပါတယ်နောက်ဂေါဂေါကလေးကိုရေးမယ်ဆိုလို့ရှိရင်ပထမအဆုံးဣချီဘယ်ကနေညာအောင်မြင်းပြောင်လေးဆွဲလိုက်ပါတယ်ပြီးလို့ရှိရင်သူ့ရဲ့တဝက်မရှိတရှိကနေပြီးတော့မှအောက်ကိုမြင်းရိုင်လေးဆွဲပါမယ်နိပြီးရင်မြင်းရိုင်လေးရဲ့အလက်တဝက်ချိရနေပြီးတော့မှဖြတ်ပြီးတော့မှဘက်ကိုတောင်ချူချလိုက်ပါမယ်။ဆန်ပြီးရင်သူ့ရဲ့နည်းနည်းလေးလွန်ပြီးတော့မှအောက်ကမြင်းနှောင်းကိုဖြတ်ပြီးတော့ထိပြီးတော့မှနောက်ကိုသူ့ထဲနည်းနည်းလေးကြုံအောင်ဆွဲလိုက်ပါမယ်။ဂေါ့ဖြစ်ပါတယ်၊ငါးဖြစ်ပါတယ်၊ဣချီတစ်ချက်နီနှစ်ချက်ဆန်သုံးချက်ဒီထိတ်ကနေပြီးတော့မှယွန်းလေးချက်ဆွဲတာဖြစ်ပါတယ်ဣချီဣချီနီဆန်ယွန်းလေးချက်ဆွဲပါတယ်ဂေါ့ဖြစ်ပါတယ်
နောက် roku roku လေးကိုကြည့်မယ်ဆိုရင် roku 6ကလေးပါ6ကလေးကိုဘယ်လိုဆွဲလဲဆိုရင်ပထမဆုံးအပေါ်ကနေပြီးတော့အောက်မြင်းတူတူလေးဆွဲပါတယ်ပြီးလို့ရှိရင်အဲ့ဒီမြင်းတူတူလေးနဲ့ထိပ်ပြီးတော့မှမြင်းဖြောက်ဘယ်ဟာနေညာကိုမြင်းဖြောက်ဒီမြင်းတူလေးကိုရဲ့အလဲတဝက်ထားပြီးတော့ဟိုဘက်ကိုတဝက်ဆွဲသွားပါမယ်။နောက်တစ်ခါသူ့ရဲ့နည်းနည်းလေးခွာပြီးတော့ကျွန်မအောက်ကိုကာကာလေးကျသွားပါမယ်။နောက်တစ်ခါသူ့ရဲ့ဒရုန်းနှစ်ခုရဲ့အကွာဝေးလေးအတူတူလေးပါနော်။ဟိုမထီပဲနဲ့အောက်ကိုဆွဲပြီးတော့ကာကာလေးတွားလိုက်မယ်။ဒါကတော့ရုခုလေးဖြစ်ပါတယ်။အီချီနီဆန်ယွန်းလေးချက်ဆွဲပါတယ်ဒါလေးကတော့ခန်းကြီးစလုံးရုခု6ကလေးဖြစ်ပါတယ်ဤချီနီဆန်ယွန်းလေးချက်ဆွဲပါတယ်ရုခုဖြစ်ပါတယ်နောက်တစ်ခါရှီချီဒုမဟုတ်နာနာနှစ်မျိုးထွက်လို့ရတဲ့ခွန်စလုံးလေးဖြစ်ပါတယ်ဒါလေးကိုတော့ဤချီဆိုပြီးတော့ဘယ်ဟာနေညာကိုညာမှာအပေါ်နည်းနည်းလေးထောင်တက်ပြီးတော့မြင်းဖြောင်းလေးဆွဲပါမယ်။နောက်တစ်ခါသူ့ရဲ့သုံးပုံတစ်ပုံကနေပြီးတော့အောက်ကိုဆွဲချပြီးတော့ရှိရှိလေးဆွဲချပြီးတဲ့အခါမှာပုံစံလေးသွားပါမယ်။ပြီးတော့ကျွန်မအပေါ်ကိုထောင်တက်လိုက်ပါမယ်။ဒီသူ့ရဲ့ဒီထိမရောက်ပါဘူးသူ့ရဲ့နယ်လေးအလိုမှာအပေါ်ကိုထောင်တက်လိုက်တယ်ဆိုရင်ဒါကတော့ရှိချိဒုမောနာနာဆိုတဲ့အတန်ထွက်တဲ့ခုနှစ်ရဲ့အခန်းကြီးပုံစံဖြစ်ပါတယ်။ဤချိနိခုနှစ်ဖြစ်ပါတယ်။နောက်ဟချိဟချိရှစ်ပါ။ရှစ်ကိုဆွဲရမယ်ဆိုလို့ရှိရင်ပထမဆုံးညင်းရိုင်လေးဆွဲလိုက်ပါတယ်။ဒီဘက်ကိုကားသွားပါမယ်။ဒီကနေစဆွဲပါမယ်။ဒီဘက်ကိုနည်းနည်းလေးကားသွားပါမယ်။နောက်တစ်ခါသူ့ရဲ့အထက်ကလေးကိုနည်းနည်းတက်ပြီးတော့သူ့ရဲ့ဆန့်ကျင်ဘက်ကိုကားသွားပါမယ်။ဒါလေးကတော့ဟာချီဖြစ်ပါတယ်။အီချီနီနှစ်ချက်ပဲဆွဲပါတယ်။သူ့ရဲ့ပုံစံလေးကတော့ဒါကတော့ဖောင်းပုံစံလေးပေါ့နော်။ဖောင်းပုံစံလေးကွာသွားတာဖြစ်ပါတယ်။ဒီပုံစံလေးလည်းအဆင်ပြေပါတယ်ဒီပုံစံလေးကိုလည်းအမှတ်ပေးပါတယ်ဒီလိုရေးမယ်ဆိုရင်လည်းအမှတ်ပေးပါတယ်ဟာချီရှစ်ဖြစ်ပါတယ်ရှစ်ရဲ့ခန်းကြီးစလုံးလေးဖြစ်ပါတယ်နောက်ဖြူခုဆိုတဲ့ကိုကနန်းရဲ့ခန်းကြီးပုံစံလေးကိုလေ့လာပါမယ်ပထမဆုံးအနေနဲ့မြင်းရိုင်လေးဆွဲတာဖြစ်ပါတယ်မြင်းရိုင်ရှိရှိလေးဆွဲလိုက်တယ်ဒုတိယတစ်ချက်ကတော့သူ့ရဲ့သုံးပုံတစ်ပုံကိုဘယ်ကနေညာလာပြီးမြင်းမြောင်ဖြတ်တယ်တဝက်လောက်ရောက်သွားတဲ့အချိန်မှာအောက်ကိုပြန်ပြီးတော့တက်တက်ဆင်းတယ်ဆင်းပြီးလို့ရှိရင်အောက်ကိုပွေးပြီးတော့မှအပေါ်ကိုထောင်တက်တာဒါလေးက Q ဆိုတဲ့ကိုကနန်လေးဖြစ်ပါတယ်နှစ်ချက်ပဲဆွဲပါတယ် ichi ni နှစ်ချက်ဆွဲပါတယ် Q ကိုကနန်ဖြစ်ပါတယ်ကိုကနန်ရဲ့ခန်းကြီးပုံစံလေးဖြစ်ပါတယ် ichi ni na ju 30ဖြစ်ပါတယ် ju ရဲ့ခန်းကြီးပုံစံလေးကိုလေ့လာကြပါမယ် ju ရဲ့ခန်းကြီးပုံစံလေးကတော့ ichi တစ်ချက်ဆွဲပါမယ်ဘယ်ဟာနေညာကိုမြင်းဖြောင်းလေးဆွဲပါမယ်နိအပေါ်ကနေကြက်ချီခတ် cross ပုံစံလေးလာပြီးတော့အောက်ကိုအပေါ်ထက်နည်းနည်းလေးရှည်ပြီးတော့ယူလိုက်မယ်ဒါလေးဟာ juice ဆိုတဲ့30ခန်းကြီးကနန်လေးဖြစ်ပါတယ် ichi ni juice ဖြစ်ပါတယ် juice ရဲ့ခန်းကြီးပုံစံလေးဖြစ်ပါတယ်ဒါဆိုရင်မိနာဆန်တို့အနေနဲ့အီချီနီဆန်ယွန်းဂေါရုခုရှီချီနာနာနှစ်မျိုးခေါ်ပါတယ်ဟာချီကျူ
ခုလို့လဲခေါ်ပါတယ် Jew ဆိုတဲ့ခန်းကြီးပုံစံစကားလုံးတွေကိုဆယ်လုံးရရှိသွားမှာဖြစ်ပါတယ်ဒါကသင်ခန်းစာ1ရဲ့ဆယ်လုံးဖြစ်ပါတယ်ဒီလိုပုံစံမျိုးအလုံး130ကိုတင်သွားမှာဖြစ်ပြီးတော့အင်မတန်လဲလွယ်ပြီးတော့မှအမှတ်သားလို့လဲလွယ်တယ်ဖြေတော့လဲအမှတ်ပြရနိုင်အောင်စူးစမ်းဖြေကြဖို့အားပေးခြင်းပါတယ်ဤချီနီဆန်ယွန်ဂေါရုခုရှိချီနာနာဟာချီကျူခုကျူဒီပုံစံလေးဖြစ်ပါတယ်ဒီမှာကျူပြီးလို့ရှိရင်ကျူ30ပြီးလို့ရှိရင်71ကလည်းဒီကျူနဲ့အီချီနဲ့တွဲလိုက်ရုံပါပဲဒီလက္ခဏာလေးနောက်မှာဒီပုံစံလေးလာလိုက်လို့ရှိရင်ကျူအီချီဆိုရင်71ဖြစ်ပါတယ်ပြီးရင်ကျူနီကျူဆန်ကျူယွန်ကျူကောကျူရခုကျူစီချီကျူဟာချီကျူကျူ19နောက်တစ်ခါနီလေးနဲ့ဒီကျူလေးနဲ့ဆိုရင်20ဖြစ်ပါတယ်ဆန်လေးနဲ့ကျူလေးနဲ့ဆိုရင်30ဖြစ်ပါတယ်ယွန်းလေးနဲ့ကျူလေးနဲ့ဆိုရင်40ဖြစ်ပါတယ်အဲ့လိုနဲ့ဒီခန်းကြီးပုံစံလေးတွေကိုကြည့်ရဖြစ်ပါလေအဲ့ဒါလေးတွေကိုကိုကဖတ်ပြီးတော့မှဟိရာကနဂဏန်းလေးတွေနဲ့တွဲရတာမျိုးတွေလည်းရှိပါတယ်ဒါဆိုရင်ဟိရာကနအချီလေးပါနီဒါလေးကနိလေးပါဒါလေးကဆန်ဒါလေးကယွန်းရှိလို့လည်းခေါ်ပါတယ်ဒါလေးကဂောဒါလေးကရုခုဒါလေးကရှိချီဒါမှမဟုတ်နနာဒါလေးကဟာချီရှေအလေးရ Q ခုလို့လည်းခေါ်ပါတယ်ကိုဒါလေးက due 30ဆိုပြီးတော့မှဒီလိုလေးမှတ်သားသွားလို့ရှိရင်ဒီဆယ်လုံးကိုရရှိသွားမှာဖြစ်ပါတယ်မိနာစနိုကိုအဲလေ့ကျင့်ခန်းလေးအနေနဲ့ဒီဘက်က1 2 3 4 5 6 7 8 9 10နဲ့ဒီဘက်ကလက်တာတွေဖြစ်တဲ့ A B C D E F G ကိုအဲ A B C D E F G H I J ပေါ့နော်ဒီဘက်က10လုံးနဲ့ဒီဘက်က10လုံးကိုမှန်တဲ့အဖြေချင်းတွဲဖို့ဟိုလေ့ကျင့်ခန်းလေးပေးခြင်းပါတယ်ဥပမာဒါလေးကရှီချီနာနာနံပါတ်1ကလေးကရှီချီနာနာဆိုရင်အဲ့ဒီရှီချီနာနာကဒီထက် A လေးလား B လေးလား C လေးလား D လေးလားဆိုပြီးတော့မှရွေးပြီးတော့အဲမိနာစနုစအောက်ထင်းမှာ1ကဘာနဲ့တွဲလဲ1ကဥပမာ D လေးနဲ့တွဲရဲဆိုရင်1 D ဆိုပြီးတော့တွဲရေးပါ2ကဘာလေးနဲ့တွဲလဲ2ဆိုပြီးတော့2နဲ့တွဲတဲ့လက်တာလေးကိုတွဲရေးပါခြာရေးကြည့်ပါခြာရေးနေတော့မှဒီဗီဒီယိုလေးကိုခဏရက်ထားပါပြီးတာနဲ့တပြိုင်နဲ့မိနာဆန်နုနဲ့အဖြေတိုက်ဖို့ address ဆက်ပြီးတော့ဖွင့်ပါ1က D ဖြစ်ပါတယ်1နဲ့ D နဲ့တွဲပါမယ်2က G ဖြစ်ပါတယ်2နဲ့ G နဲ့တွဲပါမယ်2 G 1 D 3ကတော့ I ဖြစ်ပါတယ်3 I နောက်4 C 5 F 6 B 9 H 10 B or 10 ก็ A 9ก็ J 10ก็ E ဆိုပြီးတော့မိလားဆန်လို့ရေးလိုက်ကြအဖြေမှန်ပြီဖြစ်ပါတယ်ဒါဆိုရင်မိနာစံတို့ကဒီသင်ခန်းစာလေးအတွက်10မှတ်ရရှိမှာဖြစ်ပါတယ်။ဘာသာစကားတစ်ခုကိုအချိန်ပုံမှန်လေးပေးရုံနဲ့
ကျွမ်းကျင်သွားနိုင်တယ်ဆိုတာတကယ်ဖြစ်လာနိုင်တဲ့အိမ်မက်တစ်ခုပါ။မီနာဆန်ကမ္ဘာတက်ဂရန်ဆိုင်မာတာနဲ့